အဲ့တော့ကျွန်တော်တို့ဒီ Mi Flat 2016ကိုစစ်ကူဖြီးလိုက်မယ်ပေါ့နော်ဒေါင်းလုဒ်ဆယ်ပြီးတော့ကိုယ်စက်ထဲထည့်ပြီးတော့စစ်ကူဖြီးမယ်ဖြီးလို့ဖိုလ်ဒါလေးထွက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ Xiaomi Mi Flat ပေါ့နော်Xiaomi firmware တွေတင်တဲ့ခါမှာအသုံးပြုတဲ့ flat 2ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Xiaomi ကို 9008မူကနေပြီးတော့firmware ဘယ်လိုတင်မလဲဆိုတော့နီးလေးကိုပြသပေးမှာဖြစ်ပါတယ်နော်အဲ့တော့အရင်ဆုံးတော့ကျွန်တော်တို့ဒီဖုန်းကိုဘာလို့ပေးထားမလဲဆိုတော့9008မူကိုဝင်ထားပေးမှသာလင်ကျွန်တော်တို့ဒီ firmware တင်လို့ရမှာဖြစ်ပါတယ်နော် အဲ9008မူကိုဝင်ပြီးသွားပြီဆိုလို့ရှင်တော့ကျွန်တော်တို့ဒီလိုအပ်တဲ့firmware ကိုမီဖန်တော့နက်မှာသွားပြီးတော့ဒေါင်းလုဒ်ဆွဲပြီးကျွန်တော်တို့ဒီအရှိမပြခဲ့တဲ့အတိုင်းပဲဇစ်တီဖြီချတာပေါ့နော်firmware ကိုဇစ်ဖြီချတာဇစ်ဖြီချတာဖိုလ်ဒါကိုကျွန်တော်တို့ဒီလိုကက်ဒစ်ဒီလိုအီးလိုတွေမှာသွားပြီးတော့တင်ထားလို့ရပါတယ်နော် ပွားထားလာလို့ရပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ install လုပ်တာပြီးသွားပြီ Mi Flat icon လေးနဲ့တွေ့ပြီပေါ့နော်မီဆိုတဲ့တစ်စိတ်လေးတွေ့မယ်ပေါ့နော်နှစ်ချက်နှိပ်လိုက်မယ်ပေါ့နော်ဒီမှာမီဖလက် 2008ပြန်တင်တာဖြစ်ပါတယ်เนาะအဲဒီမှာရီဖလက်နှိပ်ကြည့်လိုက်ရင်မပေါ်သေးဘူးအဲ့တော့ဖုန်းကို9008မူဝင်ပေးမယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာ Note 5 E Prime ရယ် Fine ရယ် Mi Flat ပေါ့เนาะ Mi Flat ကတော့ install လုပ်ပြီးသွားပြီမလိုတော့ဘူးပေါ့เนาะဒီဘက်ကကျွန်တော်တို့ဒီ desktop သွင်းပြီးသားရှိရပါတော့အိုင်ကောင်လေးကိုဖွင့်ပြီးတော့firmware file လိုက်ရှာမယ်ပေါ့နော်ကိုဖြီးချလာတဲ့firmware file လေးပေါ့နော်အဲ့တော့ကွန်ပျူတာထဲကနေပြီးတော့ဒီခန်းထဲမှာပေါ့နော်ကြိုးပြီးတော့ထည့်ထားရမယ်နော်firmware file ကိုကျွန်တော်တို့ဒီခန်းထဲမှာသွားပြီးတော့ကိုယ် firmware file လေးကိုသွားထည့်ထားမယ်အဲ့ဒီ firmware file ရှိတဲ့နေရာလေးကိုကျွန်တော်တို့ဒီ folder လေးကို select လုပ်ပြီးသွားရင်ဒီအောက်က clean all ဆိုတဲ့ဟာလေးကို အမှတ်ကလေးပြင်ပြီးသွားရင်ကျွန်တော်တို့ဖုန်းကို 9008 မူကိုဝင်မယ်ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ 2 မှာပါတဲ့ reflect reflect နေလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ cone 20 ဆိုပြီးတော့ cone pole တွေ့ပါလိမ့်မယ်เนาะပြီးသွားရင် flash နေလိုက်မယ်ပေါ့เนาะလွယ်လွယ်လေးเนาะကျွန်တော်တို့ဒီ flash နေလိုက်တယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ firmware တင်တာ ပြီးဆုံးသွားပါလိမ့်မယ်เนาะ firmware တင်နေတဲ့အချိန်လေးတော့ကျွန်တော်တို့ဒီစောင့်ပေးရမယ်ပေါ့နော်အဲ့တော့ firmware တင်တဲ့အချိန်ကဘယ်လောက်ကြာမလဲဆိုတော့ကျွန်တော်တို့ဒီ 15 မိနစ်ဝင်ကျင်လောက်တော့ကြာလောက်တယ်ပေါ့နော်ဒီမှာဆိုကျွန်တော်တို့ဒီ file new flash လုပ်နေတာတွေ့ပါလိမ့်မယ်နော် တဖိုင်ကျွန်တော်တို့ဒီ firmware file နဲ့မှာရှိတဲ့ system image တို့เนาะ boot တို့ recovery တို့เนาะအဲ့ဒါတွေကိုကျွန်တော်တို့ဒီ
firmware file တွေကို 9008 မှာ ကနေ ပြီးတော့ flash လုပ်တဲ့ နီး လေး ဖြစ် ပါတယ် နော် firmware တင်တဲ့ နီး ပေါ့ နော် test point ထောက် ပြီးတော့ 9008 မှာ ကို ဝင် ထား ပါလိမ့် မယ် နော် ဝင် ထား မှ တာလဲ ကျွန်တော် ဒီ mi flat 2 နဲ့ firmware ကို flat လို့ရမှာ ဖြစ် ပါတယ် နော် firmware တင် လို့ရမှာ ဖြစ် ပါတယ် firmware တင်နေ ရဲ့ အချိန်မှာ ကျွန်တော် ဒီ ကြိုး တွေ ပါ လွတ်လို့ မရဘူး ကြိုး လွတ် တယ် ဆိုလို့ရှိရင် ကျွန်တော် ဒီ firmware တင်တာ မ အောင်မြင် ပဲ ဖြစ် သွား လိမ့်မယ် ပေါ့ နော် ဒီမှာ ကျွန်တော် ကြာမှာ ဆိုလို့ နည်းနည်း ရက် ပြီးတော့ ကြော် လိုက်မယ် ပေါ့ နော် ဒါဆိုရင် ကျွန်တော် ဒီမှာ success ဆိုပြီးတော့ ပြ တယ် ဆိုလို့ရှိရင် ဒါ 9008 EDM ဘူးက နေ ပြီးတော့ firmware flashing ပြီးဆုံး သွား ပါပြီ နော် ကြိုး ဖြုတ် ပြီးတော့ ကျွန်တော် ဒီ power ဖွင့် လိုက် လို့ ရှိရင် ဒါ ရ ပြီ ပေါ့ နော်